ကျွန်တော်ဒီနေ့တွေ့တယောစာလေးတစ်ပုဒ်ကိုပဲဖတ်ပြချင်ပါတယ်ဒီတယောစာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရေးသားထားတဲ့တယောစာများစုဟာမြေပြင်ခြေနေသတင်းချက်လက်များအပေါ်အခြေခံပြီးရေးသားထားတာဖြစ်တဲ့အတွက်တရားရဂိုင်းတို့တယောစာစစ်စစ်တော့ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ခင်ဗျာကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြသောပြည်တွင်းပြည်ပမှချစ်တော်များနဲ့အတူမြမပြည်သူပြည်သားများအားလုံးဘေးကင်းချမ်းသာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်အမ်ဘီဘီလေခွာကြတော့တာပဲရုတ်တရက်မျက်လုံးကိုဖြက်ခနဲဖွင့်ကြည့်လိုက်ပြီးတော့အမောင်တို့ကကြည့်ဆုံးနေသည်ခေါင်းဘေးမှာဖုံးကိုစန့်ပြီးဖွင့်ကြည့်လိုက်တော့မနက်၄နာရီစွန်းစွန်းကျင့်သားရနေသည့်မျက်လုံးတွေကအိယာဝင်ဘလောက်ပဲနောက်ကျနေပါစေဒီအချိန်ကိုရောက်ရင်တော့ပုံမှန်နိုးနေမြေဆက်ပြီးအိတ်လို့မရတော့မဲအတူဖုံးမီးကိုဖွင့်၍မိဖို့ဘက်သို့ထွက်လာခဲ့သည်မိသွေးအိမ်ထဲမှာမိသွေးနှဲငယ်ကိုယူပြီးမိမွေးရန်ဟန်ပြင်လိုက်စင်မှာမိသွေးတုံးကဆာလာ၏အဟောင်းပုံထဲသို့ရှံကျသွားလေတော့သည်ဖုံးမိကိုစပွဲစုံတွင်တင်၍ဆာလာ၏ပုံကြားထဲသို့ဖြဲ့ရွှဲရှာပြီးစောစောကကျသွားသောမိသွေးတုံးကလေးလက်သီးစုပ်စာလေးကိုတရွတ်တရပြန်ထည့်ရသည်ဒီခက်မှာကဆဆရရတန်ဖိုးကြီးလာသည်မဟုတ်ပါလားလျက်စစ်မိသာမလားလေမိတာကကစီမကြဒီတော့အာကိုအားထားပြုစရာကမိသွေးပဲရှိတယ်လीသူတို့လိုအောက်ခြေဈေးတွေတွေဘဝမှာစိန်ပဲဈေးရှိလဲမသိပေမဲ့မိသွေးတိတ်စာတန်ကြီးကစိန်ဈေးထံမပိုရင်တောင်းမရော့နိုင်လို့ထင်မိသည်လွန်ခဲ့တဲ့၄-၅နှစ်ကဒီအချိန်ဆိုရင်သူတို့လင်မယားဟာတီးမင်္ဂလာဈေးသို့သွားနေသည်လိုင်းကားဒိုင်နာပေါ်မှာရောက်နေမြေမုံမလင်းမီအိမ်ရောက်ပြန်ပြီးရောက်မို့ချဖို့ပြင်ဆင်ရသည်ပေါ့အခုဆိုမနဲ့စောကြီးထပြီးလိုင်းကမစီရတာတောင်းတနစ်ကျော်နဲ့နှစ်နီးပါးရှိတော့မေမဟုတ်ရပါဘူးဗျာစီပွားရေးအဆင်ပြေလာဖို့နေနေတာတာတမိသားစုလုံးထမင်းနှံ့မှန်ဖို့ကိုမနေရုံးကန်နေရတာပါဒါဆိုရင်ဘာလို့အရင်လိုဝရိယမစိုက်တော့တာလဲလို့မေးချင်တာမဟုတ်လားဒီလိုကိုလူကြီးဟိုရင်ကစစ်မှုမထမ်းမနေရဆိုပြီးလူသစ်စုဆောင်းတာကအသက်35နှစ်အောက်ဆိုတော့ကျုံနဲ့လွတ်ကြီးလေဗျာအခုကြတော့အသက်80အောက်အားလုံးဆိုပြီးဝလုံးချီတုပ်ရမ်းမာတော့ကျုပ်တို့လည်းပေးပြီပေါ့ဒီတော့ရှောင်ရရှာရပြီလीပြီးတော့သူတို့ရဲ့ပြစ်မှတ်ကပိုက်ဆံရှိလူရန်စားတွေမှမဟုတ်တာအောက်ခြေကနင်းပြားကြောင်းမွေးလူရန်စားတွေကိုလीရှင်းရှင်းပြောရရင်ပေါ်တာဆွဲခံရမှာကြောက်လို့ပြောကျုပ်တို့ဘဝကမိအေးနှခါနာယုံနေမကဘူးအမြဲတမ်းလူလူနာနေရတာ။အော်အခုတော့ရက်ွက်ထဲမှာပဲကုံကြောက်ဆိုင်လေးဖွင့်ပြီးရောင်းနေရတယ်။အရင်ကကျုပ်တို့လင်မယားပန်းရောင်းတာလीပန်းတယ်တွေပေါ့တရက်တော့စစ်သားအုပ်စုကြီးဝင်လာပြီးပန်းပန်သူတွေပန်းဝယ်သူတွေနဲ့ပန်းတယ်တွေကိုဇော့အတင်းရန်ရှာဖမ်းဆီးကြတယ်လीကျုပ်တို့လင်မယားလဲကြောက်အားလန့်အားနဲ့ပြေးချရတာပန်းတပွင့်ဘိုးတော်မရလိုက်ဖေးအရင်ပြုတ်ပါလီရောဗျာအဲ့ဒီမှာရောက်ခမကြီးတွေကနေတို့တရားဥပဒေနဲ့မလွတ်ခင်းတဲ့ဒီပန်းတဲ့အလုပ်ကိုစွန့်လွတ်လိုက်ကြငါတို့အရင်နှီးထုတ်ပေးမယ်ကိုယ့်အင်ရှေလေးမှာပဲလက်ဖက်ရည်ဆိုင်လေးဖွင့်ပြီးဒိုးရူပေါင်းပဲလှုပ်ရှားကြဆိုလိုတာခွင့်မဖြစ်တာရက်ကွက်နဲ့တန်တဲ့ဇင်းနှုံလေးတွေဆိုတော့လေလက်ဖက်ရည်ဆိုင်ကအလုပ်လေးဖြစ်သားဗျာဒီတခါတော့လင်မယားနှစ်ယောက်တက်ရှူချောင်းမီလို့တွေးပြီးကျင်းနိုးနေကြတော့မှဟော့ပြုံးကနေဆိုသလိုလက်ဖက်ရည်ဆိုင်လေးအပိတ်ခံလိုက်ရတယ်ဖြစ်ပုံကဒီလိုပြောကျုပ်ဆိုင်ကရက်ွက်ထင်းမှာလူငယ်ကြိုက်ဆိုင်မျိုးမဟုတ်ဖဲလူကြီးကြိုက်ဆိုင်မျိုးပြတတိယရွယ်မိစာကုံစီခန်းကြီးတွေရဲ့စုရက်စုံရက်ဆိုပါတော့ဗျာအေးတက်တနာကဘာလဲဆိုရင်ကျုပ်ကလည်းတချင်းဆိုတာနားထောင်ရတာအမတန်ဝါသနာပါလီတော့ဆောင်ပေါက်ကြီးနှလုံးဝယ်ပြီးဆင့်ထားတယ်။ကျုံနားထောင်ကျန်တာလေးတွေလည်းဖွင့်ဧည့်သည်တွေတောင်းဆိုတာတွေလည်းဖွင့်ပေးရင်ပေါ့။တရက်လေကြာရော
အုတ်ကြီးနဲ့စစ်သားတစုရောက်လာပြီးမုံမုံအောင်ဆဲဆိုးတဆိုင်လုံးကိုရစရာမရှိအောင်ကန်ကြောက်ရိုက်ခွဲပြီးကျုပ်ကိုလည်းထို့ကျိတ်ဖန်စီခေါ်ဆောင်သွားတော့တာပါပဲကျုပ်မှာဘာမှန်းညာမှန်းမသိထူထောင်းခံလိုက်ရတာအဲ့ရတဲ့ကနေတလားလောက်မထနိုင်ဘူးနောက်မှသိရတာကညနေတိုင်းမှာဖိုးကြီးအုပ်စုရဲ့ပွဲတောင်းနေကြလာရှိုးသိမ်းအောင်လုပ်ကွာဆိုတဲ့စကားချောင်းနေလီတီတော့လက်ဖက်ရည်ဆိုင်လေးလဲထုံမာပဲနေထီတန်လီတီပေါ့ဗျာအခုကုံစုံဆိုင်လေးထွက်ထားတဲ့နေရာပဲလီအဲ့ဒီတုန်းကတော့အုတ်ကြီးကိုခြေသလုံးဖက်တောင်းမှန်ပြီးစုထားစောင့်ထားတာလေးတွေအကုန်ကားလဲရတာပေါ့ဗျာနို့မို့ဆိုရင်ကျုပ်တို့နားမလဲတဲ့ဆွဲချက်တွေဥပဒေတွေကိုတုံးပြီးထောင်ထဲထည့်ကြမှာလီပြုတ်စရာစကားတော့ကောင်းပါရဲ့ရောင်နီလာစပြုတ်နေပြီကျုပ်လှုပ်လှုပ်ရအောင်မေဒါနဲ့ဟဲ့လူခမားစာထဲမှာထဲ့မရေးတင်တာတွေတော့မရေးပါနဲ့ဗျာကျုပ်တို့မှာဗရိုင်းသီးကိုဖင်ခုထိုင်နေရသလိုစုပ်လဲစုစားလေယူဘောမတရားမှန်းတော့တည်ပေမဲ့ကျုပ်တို့ကြောက်တယ်ဗျို့ကိုလုံးမှကိုစားရတဲ့ဘောပါပဲမဟုတ်လားကိုင်ဗျာဈေးရောက်မှပြင်လိုက်ဆင်လိုက်အောင်မေနောက်များမှထတ်ဆုံကြတာပေါ့ဗျာနိုင်ခနဲ့ဖြစ်သွားသောစိတ်အလင်ကိုပြန်ဖန်းလိုက်မိချိန်မှာတော့ရင်းနှွေးအိုးကစုပ်ွက်နေပြီပတ်ဝန်းကျင်ကိုသူအကဲခတ်ကြည့်လိုက်တော့လေဘယ်သူမှမရှိစိတ်များတဲဆန့်ကျဲတကူခိတ္တများငိုက်မြည်သလိုဖြစ်သွားပြီးသူအိမ်မက်မက်နေခြင်းသာဒရင်ပေါက်ကိုဖွင့်ကြည့်လိုက်မိတော့ဝေလီဝေလင်းနဲ့နဲ့ခင်းထဲမှာလက်ကြံအမောင်တို့ကမှုံပြပြဟိုတစဒီတစစကားသံများကလှုပ်ရှားတက်ဝင်လာပြီးနောက်မကြမီအချိန်အတွင်းမှာရက်ွက်ဤတနေ့တာကိုဖြတ်တန်းကြတော်မူဒီနေ့ဘာနေပါလိစပွဲဘော်ကဖုံးကိုလှမ်းယူ၍ကြည့်လိုက်သည်တောက်ကြနေဆိုတော့နောက်ရက်တွင်မှရုံးပိတ်အလုပ်ပိတ်ရဲ့ပေါ့သတင်းတူများရှိလို့ရှိညာ Facebook ကိုဖွင့်ကြည့်လိုက်ပြီးတော့ဖရန်ပေါင်းစုံလူပေါင်းစုံရဲ့ post တွေကိုထုံးစံတိုင်မြင်နေရသည်တချို့ကကဘာပြက်နေပြီမဲ့တချို့အတွက်ကြတော့ကဘာပတ်လည်နေကြတော့Facebook မှာသတင်းထက်အတင်းတွေခါတာပုံများလာတယ်လို့လို့ဟောတဖက်ကလူတွေကတိုက်စစ်ဌာနချုပ်ကြီးတစ်ခုကိုအခုပဲရနေတယ်လို့လို့တဖက်ကလူတွေချက်ပြန်တော့လေမချသေးဘူးဆိုတဲ့အကြောင်းကိုအကိုအကားနဲ့အကြောက်ကန်ညှဉ်းဆန်နေကြပြန်သည်ကြံကြံဖန်ဖန်သူ့ကောင်းနဲ့ရောက်လာတာကတိုက်စစ်ဌာနချုပ်တွေချက်တော့မယ်ဆိုရင်တိုင်းမှုတွေကဘာကြောင့်မရှိတာလဲဆိုတဲ့အတွေးပင်လာရှိုးကိုတိန်တုံးကလည်းတိုင်းမူကမူစင်မှာအခုတိုင်းမူကလည်းစစ်တွေမှာတဲ့ဟိုးနိုင်ငံရေးနဲ့ငါနဲ့မဆိုင်ပါဘူးလေကိုလုံးမကိုစားရမှာမဟုတ်လားတပြင်းတစ်ချက်ကိုအသာချလိုက်ပြီးနောက်ဈေးဆံဤရှေ့တကားကိုဖွင့်ရန်ဟန်ပြင်လိုက်သည်ထိုခိုက်မှာပင်သူ့နာမည်ကိုတကြောကြောခေါ်၍ပြေးလာသောမိမဖြစ်သူကိုတွေ့လိုက်ရသည်ကိုဖို့ချစ်ရေကိုဖို့ချစ်ဆိုင်တကားကိုအခုပြန်ပိတ်လိုက်တော့စိုးရိမ်ထိတ်လန့်တကြီးနဲ့အော်ဟေရင်ပြေးလာနေသောမိမဖြစ်သူကိုကြောင်အားငိမ့်နေရင်ခါကုံး၍တကချက်ကိုအောက်ချရန်ပြင်နေသောသူ၏ပုံစံမှာနေပြည်တော်ရောက်ဇမင်းသားဖို့ချစ်လိုလို။နောက်ကြောင်ပြန်လဲစရာမလိုဘူးဆိုပြီးတကားကိုပဲဆက်ဖွင့်ရမလား။ချွတ်ထားတဲ့ဖနက်လေးဘေးချပြီးမိမခြေသလုံးကိုပဲပြည့်ဖဲ့ရမလားမသိခွေ။ထို့ချိန်မှာပဲအနောက်ကိုရောက်လာတဲ့မိမဖြစ်သူမှာမော်ကြီးပန်းကြီးနဲ့စည်းတွေတွေကိုလိုက်ဖမ်းနေတဲ့တော်ကြီးမနဲ့စောကြီးကလေးကပါသွားချသူတွေလည်းမနေဘူးတချို့ဆို10သိန်း15သိန်းပေးမှပြန်လွတ်တယ်တဲ့ဘာတွေဖြစ်နေသလဲဆိုတာသူနားမလဲဘာကြောင့်စည်းတွေတွေကိုဖမ်းနေရတာလဲအကြောင်းမဲ့တော့မဟုတ်တော့ပါဘူးလေဆိုတဲ့အတွေ့နဲ့မိမကိုမေကွန်းထုံမိသည်ဘာလို့ဖမ်းတာလဲလေကွာသူ့ရဲ့မေကွန်းကြောင့်မိမဖြစ်သူခမဆိုင်တကားတော်ကိုတေးချပြန်ခတ်ပြီးမှအနာတို့ကရင်တီတို့ပြောရှာလီသည်ဒီလိုကိုဖို့ချစ်ရင်ပထမဆုံးဈေးဆိုင်တွေဈေးတွေတွေရဲ့နားမှာသူတို့လူတွေကိုအယက်သားပုံစံနဲ့ကြိုလွတ်ထားတဲ့ပြည်ရင်သူတို့စောင့်နေတဲ့ဇကားကိုဈေးတွေနဲ့ဈေးဝယ်တွေပြောပြီးဆိုတာနဲ့အချက်ပြပြီးဖမ်းကြရတဲ့တော်ကြီးသူမျက်မှောင်တစ်ချက်ကိုကြုံလိုက်မိရင် No ဘာဇကားတွေမို့လို့လဲမိမယာဟူ၍ထပ်မေးမိပြန်တော့မိမပြန်ဖြေလိုက်တဲ့စကားကြောင့်သူ့ခမလာရှိုးသိန်းအောင်ကြီးကိုသတိရပြီးမျက်ရည်လဲရွယ်နှက်တွေရွှဲမိမရဲ့ဖြေမှာအံပြီးပြီလားအံရပြီ
အံ့ပေးလိုက်ပြီအံ့ယူအောင်လေဆိုတာနဲ့တခါတည်းဖမ်းတော့တာပဲဟူသတည်းဝေး